เซเลียปริตัญญาอารมณ์เมงลาวาเซเลียปริตัญญาอัตเวทีนี้มารอเยเชมิวเวยาปริโอไฟเนตคูเนไม่เสร็จไปจะมาเลยไอ้ปริโอไฟเนก็รอล่ามอโกวนาอนอกาลิสวยตุกันเนมะมะซาวเยอตันไฟเนเนอตูปริโอไฟเนตคูโกก้าปะเผ่อเปทาราเวဖြစ်ပါတယ်ไอ้ปริโอไฟเนโหเตนไปมารอตะยะแท้เนไลค์โกตองนี่บาฟอลโลเอเกอทิคอนเทนต์ไปเยอตเวအော်အရန်ချက်အရန်လေးစားလျက်ပါအမရှိရင်ရိုင်းတာရှိရင်ခွန်လက်ပေးပါဆိုပြီးအနော်ကားလေးကတန်ထားရပဲဖြစ်ပါတယ်အတူဦးဟိုတူလောင်ပြောင်ကဲရထားခြင်းအမြင်နဲ့မကြည့်ပဲအတန်လွေးတွေနဲ့တယောက်နဲ့တယောက်မတူကြပဲထွထွတူတူတရုပ်ဆောင်ကြတဲ့တက်တော့ဆိုတဲ့အမြင်ဖြင့်သာကြည်ပေးအားပေးကြပါတကယ်တော့မတင်ပြတာ10လပိုင်းကနေ12လပိုင်းထိရှိပါပြီစိတ်ထဲမှာတင်ခြင်းပြောခြင်းစိတ်မရှိပါဘူးအားလုံးပျော်သွားရင်ခဏတာစိတ်ဆင်းရဲခြင်းနဲ့ကင်းသွားချင်ရင်ကုသိုလ်ရပါပြီဆိုပြီးတင်လာခဲ့ရပဲဖြစ်ပါတယ်ပရိသတ်တွေအားလုံးသဘောကျနှစ်ချိုင်နေကြတဲ့ My name is Mama Song ဆိုတဲ့ဗီဒီယိုဖိုင်လေးကိုတော့ဆယ်လျော်ပရိသတ်များအားလုံးကြည့်ရှုပေးနိုင်ဖို့အတွက်ယခုပဲတင်ဆက်ပေးလိုက်ပါပြီနော် My name is Mama Song မာလို့ Mama Song name is ပါလို့ How are you? You are how မာလို့အားလုံးအရင်ချစ်ပါတယ် I love you all you love I all ပါလို့ဟုတ်ဘာဖြစ်လို့ဆိုလဲမင်းသားကိုရင်အောင်လို့ဆိုမမဆောင်ရဲ့ဟိုရင်တိမားရိုက်ပါဆိုအမြဲတမ်းရိုက်ရိုက်နေကြတာသူတို့ကချစ်တော့လေအတွေ့လို့ရှိရင်ဘာရမဟုတ်ဖက်ဖက်ခနဲ့ရိုက်တော့မင်းသားကိုရင်အောင်မသွားမေးကြည့်ပါလို့ပေးသက်တွေအမှုမဲ့မဲ့ဖြစ်တဲ့ချိန်ညမှာစောင်းရတဲ့ရင်မက်တွေကနေထုတ်ပြီးတော့ဓာတ်ပုံတွေစပယ်ရှယ်ချဲတာအဲ့ဟုတ်တယ်ကိုကတွေ့လို့ရှိရင်ဓာတ်ပုံတွေချဲလိုက်ပါအောင်ဓာတ်ပုံတွေချဲအဲ့ဘာမဟုတ်ရင်မက်တွေကနေထုတ်ထုတ်ပြီးတော့ချဲငငယ်ရတာအားထွင်တာเซเรนัวอสาตอตโลโลไม่ตอตโลโลสายาตโลโลไม่ยาตโลโลเนี่ยมะมะซาไอ้โลမျိုးบ่เนาะหม่ั่นแห่งก้องตโลไม่ก้องตโลโลเนี่ยเสี่ยวออนไลน์ไม่ยาเก็บမင်းကတော့ပြောရဲမမမ10ရောက်မှငယ်ဆုံးသမီးလေးကတပင်လွတ်နေရတယ်အဲ့တော့တပင်လဲအမတွေကတော့နှစ်ပင်လွတ်တယ်လို့ပြောတယ်အမေကတော့အဲ့လိုငယ်ဆုံးသမီးလေးက10ရောက်မှတပင်လွတ်တယ်တဲ့အမတွေကတော့နှစ်ပင်လွတ်တယ်လို့ပြောတယ် I know ကလိုက်ဖို့ပေးဆိုလို့ရှိလို့ရှိရင် I know ကအားလုံးပြီးတယ်ခါပြင်လို့ရှိရင်နှစ်ပုံဘာလဲမင်းတို့ကမများလို့လားပါလေတခါရသတင်းဖြစ်လိုချင်တာလားဟုတ်လားပါလေရှင်ဗလိုင်းပါလားရှင်မရှင်အပေါ်စားရှာမယ်ဆိုတခြားမှာသွားရှာကျမတို့ကအပေါ်စားနေမဟုတ်ဘူးလမ်းပေးဖာရီကစောက်ကြည့်စောက်ကြည့်နေတယ်ကွာကဲဟာစပတ်ပဲစပတ်ပဲရှိရလေအဲ့မျိုးလေးဘုတ်ပြပေးတဲ့မျက်စိမနှောက်ပါနဲ့လို့ကိုကအဲ့လိုကိုရဲ့ပေါင်နဲ့လှလို့ပါလို့ဖော်ပြီးတော့ဝုတ်လို့ရှိရင်ပို့ပြီးတော့အထွက်ရှင်ဖြစ်တယ်ပြီးတော့ဒီကိုလုံးကြည့်လို့ရှိရင်ပို့ပြီးတော့ bright ဖြစ်တယ်ဟိုခန္ဓာကိုယ်ချိုးစားအရင်လားဟော့ပေါ့တွေကို3000နဲ့8000နဲ့ရောင်းမယ်ဆိုပြီးတော့မပြောမိရ8000နဲ့ဟိုမမဆောင်3000နဲ့ရောင်းမှာပါအောင်မြင်ပြီးနောက်ပိုင်းမမဆောင်နောက်ပိုင်းလှများဆိုပြီးတော့ပေးတဲ့တွေကပြင်ချလိုက်သေးတယ်အပုတ်ပုံ40လောက်ရှိတယ်။မမဆောင်လဲလို့အောင်မြင်ပြီးနောက်ပိုင်းလို့ဘလာဆီယာလည်းမွတ်တော့ဘူးလို့ဘောလီလည်းမွတ်တော့ဘူးလို့အဲဆက်စပိုင်နာလည်းမွတ်တော့ဘူးပေါ့နော်။စလိုက်တာတကယ်တော့အိမ်မှာနေမွတ်တော့ပြောတာပါ။ဟိုမဖွဲ့မရလေသူတို့ကသူတို့ဟာရိုက်ပြပြီးရောလေလာပြရရှိရဲ။အဲ Facebook မှာလေအကိုရန်လေးတို့တော့ပြရတယ်အခုဒီမှာသမီးကိုလာပြီးသူကိုလုံးချွတ်ချပဲလာပြရနေရလို့ပြောပြပြရနေကိုရန်လေးကအရင်စိတ်ဝင်စားတယ်။ဒီမှာအကိုလုံးသူ့အကြီးကိုချွတ်ပြပြီးရောလာပြရနေရလို့သမီးကမကြည့်ဘူးပြောတာ။အကိုတို့ကသူတို့ကကြည့်ချင်တယ်အပြလိုက်သေးတယ် Facebook ထဲမှာအတကူလုံးချွတ်ပြပြီးအကောင့်တကောင်ကလာပြတယ်ကျွန်တော်အော်လည်းကြည့်ပါဆိုရင်လာပြတယ်အဲ့လိုမျိုးတွေအမျိုးမျိုးတွေသူတို့ profile ပုံနဲ့သူတို့ပဲမရှက်မကြောက်အဲ့လိုမျိုးလာပြတာရှိရဲ့အတော်မမဆောင်ဘလို့တုတ်ပြန်ဘလို့မှလည်းမဖြစ်ဘူးကိုလည်းဝင်မကြည့်ဘူးလေအကိုတို့ကအရန်ကြည့်ချင်တယ်ဆိုတော့ပြလိုက်တာကိုက message ဝင်တွေ့တယ်ဝင်မကြည့်တော့ဘူးလေအကိုတို့ကကြည့်ချင်တယ်ဆိုတော့လည်းပြလိုက်တာပေါ့နော်အဲသူတို့ကကြည့်ပြီးတော့စနေသေးတယ်ဟာအကြီးတို့ဘာလဲတောင်းလေးကိုတို့ကတည့်ရတိုင်းပဲလေကိုတို့ကအဲ့မျိုးဆိုအရင်စတတ်တော့လေအာအဲ့လိုမျိုးလေးဟာရမခုံအောင်လားအမခုံကြည့်လည်းမကြည့်တာအဲ့ဒါအကိုတို့လည်းကြည့်တာလို့ပြော